လူချင်းမင်းတို့အားလုံးပဲကဘာပေါ်မှာအရှိကြဆုံးထောင်နံဘဏ္ဍာနဲ့လဲဆိုတာသိကြလားနှစ်ပေါင်း38,492နှစ်ပဲဖြစ်ပါတယ်အခုပုံထဲမှာပြရတဲ့ဒီလူကြီးကထောင်နံအနှစ်ပေါင်း3သိန်းကျော်ကိုချမှတ်ခံခဲ့ရတာပါတကယ်ပဲဘလို့အမှုမျိုးကိုများကျွတ်လွန်လိုက်လို့ထောင်နံအနှစ်3သိန်းကျော်ချမှတ်ခံရရလဲအဲ့ဒီအကြောင်းဒီနေ့ဗီဒီယိုလေးထဲမှာပြောပြပေးသွားမှာပါသူ့ရဲ့နာမည်က Gabriel Match Granado ဆိုခေါ်တယ်သူကစပိန်နိုင်ငံကပေါ့နော်သူသက်18နှစ်အရွယ်မှာစာပို့သမားအလုပ်ကိုစပြီးတော့လုပ်ခဲ့တယ်သူကသူအလုပ်လုပ်ခဲ့တဲ့နှစ်နှစ်အတွင်းမှာစာအဆောင်ကြီး42,868 ဆောင်းမပို့ပေးခဲ့ဘူးပြီးတော့ तू อ่ะဒီစာတွေပါဆယ်ထုတ်တွေဆီရနေပြီးတော့ဒီပါဆယ်ထုတ်တွေကိုဖွင့်ပြီးတော့ပေါ့နော်အဲ့ဒီထဲကနေပစ္စည်းတွေလည်းခိုးတယ်အခုခဏဆိုလို့ရှိရင် तू ခိုးခဲ့တဲ့ပတ်စံအေးအတွက်ကဒီတန်မိုးအနေနဲ့ပေါ့နော် American Dollar 5,000 လောက်တောင်မှရှိရယ်တန်ကြီးอ่ะတရားသူကြီးတွေကဒီ तू မပို့ခဲ့တဲ့စာအဆောင်တိုင်းအတွက်ပေါ့နော်တစ်ဆောင်းစီကိုထောင်နဲ့6နှစ်စီချခဲ့တယ်အဲ့ဒီတော့စုစုပေါင်းနှစ်ပေါင်း38,492နှစ်နဲ့တန်ကြီးငွေရကြတော့ American Dollar 30ပေးဆောင်ရမယ်ဆိုပြီးတော့အမိန်ချမှတ်လိုက်ကြတယ်။သူအမိန်ချမှတ်ခံရတော့ကအသက်22နှစ်ပဲရှိသေးတယ်။နောက်ဆုံးကြတော့ဒီတရားသူကြီးတွေကအမှုကိုပြန်လည်စစ်ဆေးပြီးတော့ပေါ့နော်။ဒီအမှုနှစ်ခုတက်ပဲဆွဲချက်တင်ပြီးတော့ထောင်နဲ့14နှစ်နဲ့2လချမှတ်လိုက်တယ်။အခုဆိုလို့ရှိရင်တော့သူကထောင်ကနေလွတ်သွားပြီပေါ့နော်။သူပေးဆောင်ရရှိတဲ့ဒဏ်ကြေးတွေအကုန်လုံးကိုလည်းပေးဆောင်ပြီးသွားပြီ။ဒီနေ့ရဲ့ဗီဒီယိုလေးကဒီလောက်ပါပဲ။ကဘာပေါ်မှာထောင်နဲ့အနှစ်3သိန်းအောင်ချမှတ်ခံရတဲ့အမှုကပေါ့နော်ဘလို့ပြစ်မှုမျိုးလဲဆိုတာစိတ်ဝင်စားစရာကောင်းလို့ဒီနေ့ဗီဒီယိုလေးကိုလုပ်ဖြစ်ခဲ့တာပါအားလုံးပဲနောက်နေ့မှာဗီဒီယိုတွေနဲ့အတူပြန်တွေ့ပါအောင်မယ်အားလုံးပဲတာတာ